ီလာပေါ့နော်ရှောင်းသားတီလာဆိုဒီတီလာဝိရဒီဖြစ်ပလားဖြစ်ဘူးဗျာနော်ဒီတီလာကဘာလို့လို့ဝိရဒီမှာဖြစ်တာလို့ဆိုတော့အဲ့ဒီတီလာရဲ့ရှောင်းစရာအရာကိုကိုမြတ်လို့နေတယ်ဗျာနော်ဥပမာရက်တောက်တဲ့သူဟာရက်ချောင်းအောင်ပဲဆိုရှောင်းတော့ရှောင်းတယ်ဟောပူကြောက်ရောက်နေတယ်ဆိုတော့ရက်ကတော့ဖြစ်ဘူးတော့အဲ့ဒီလိုစေသူဝိရဒီဖြစ်နေတာဆိုဖြစ်ဘူးဒီရက်ကိုသူကြိုက်နေတာလေဒီရက်ကိုကြိုက်နေပဲတော့ကြာပူကြောက်တဲ့ဒီသွားတောက်လိုက်လို့ရှိရင်ပူကြက်တွေကသူကပူလာတယ်နောက်တော့အဲသူလာတယ်ခံရတော့ပဲအဲ့လိုဖြစ်တော့လည်းငါလက်တိတ်သွားလိုက်မယ်ပေါ့နော်အဲအဲ့လိုဖြစ်တဲ့အတွက်ပူကြောက်သွားတော့ဖြစ်ရှောင်းမှာပဲဆိုလို့ရှောင်းရှောင်းလို့လို့သူဝိရဒီဖြစ်လာဆိုတော့ဖြစ်ဘူးပြတော့သူအဲ့ဒီရရှောင်းရတော့ဒါပြည့်တီလာတော့မဟုတ်ဘူးလားဆိုဖုတ်တယ်အဲ့ဒါဘာတီလာလဲဆိုတော့အာရတိတီလာလို့ပြောတော့အာရတိရဝိရတိရဆိုတဲ့ဟာတွေကလည်းပါဠိစကားတွေဖြစ်တဲ့အတွက်ဆရာတို့ဆွေတော့တက်ကြီးခွဲချပြီးတော့ကြည့်ရမယ်မထင်ဘူးရတော့အာရတိဆိုတာဘာလို့ဆိုအာရတိဆိုတာပျော်မွေ့တယ်ဝိရတိဆိုတာဘာလို့ဝိရတိဆိုတာမပျော်မွေ့ဘူးဟုတ်တော့အဲ့လိုလေးတော့ဘာသာပြန်လိုက်တာတော့ရတိဆိုတာပျော်မွေ့တာကိုပြောတာဗျာဝိရတိဖြစ်တော့အဲဝိဆိုတာတားမြစ်တာဆိုတဲ့ကကြပျော်မွေ့တာရဲ့ဆန့်ကျင်ပဲဆိုမပျော်မွေ့တော့ဘူးသူဆိုတာပေါ့နော်အဲဝိရတိကမပြောမွေးတော့ဘူးအာရတိဆိုတော့ဟောပြောမွေးတယ်လို့သူဆိုတာလာတော့အာရတိဆိုတာနဲ့အာရမဏဆိုတာနဲ့တနည်းတူတယ်ကြာနော်အာရမဏဆိုတာကကျွတ်တို့ပြောမွေးစရာအာယုန်တွေကိုအာရမဏလည်းခေါ်တာမဟုတ်လားဗျာအာယုန်တွေအာယုန်တွေဆိုတာကျန်တဲ့တဲ့စရာအာယုန်တွေကိုအာရမဏလို့သူပြောတာပေါ့နော်အဲကျန်တဲ့တဲ့စရာမဟုတ်တော့ဘူးလို့ရှိလဲဆိုတော့ဝိရတိဖြစ်ပါလိမ့်ဝိရမဏတဖြစ်ပါတယ်လို့ပြောကြတယ်เนาะအာရမဏဝိရမဏဟုတ်ဘူးเนาะဝိရမဏနဲ့အာရမဏလည်းဆက်ကျင်ပဲအာရတိနဲ့ဝိရတိကလည်းဆက်ကျင်ပဲဟုတ်ဘူးเนาะအဲ့တော့ဝိရတိဖြစ်ဖို့အတွက်ဆိုရင်ကိုရှောင်ရတဲ့အရာကိုရှောင်ဖို့အတွက်လိုအပ်တယ်ရှောင်တာဟာတီလာဖြစ်တယ်ဒီတီလာကိုရှောင်လိုက်လို့ရှိဖြစ်ဝိရတိတီလာဖြစ်ပြီလို့ပတ်လို့တိုင်းကျွတ်တော့နေပြီဒီကရအဲ့ဒီအာယုကိုကျိုင်းနှက်တက်ခဲ့တာနဲ့ရှောင်ရတာဖြစ်တဲ့အတွက်ဟုတ်လားကျန်တဲ့တက်ကသားနဲ့ရှောင်းရတာဖြစ်တဲ့အတွက်အဲ့ဒီရှောင်းတာကတော့အာရတိတီလာလို့ပြောမှာနော်အဲ့ဒီအာရတိတီလာဆိုတာအရိယတီလာမဟုတ်ဘူးဟုတ်တော့အရိယတီလာဖြစ်ဖို့ရတာဝိရတိတီလာပါဖြစ်တာဟုတ်ပါဘူးအဲဝိရတိတီလာကိုတုတ်တော့ခုကြီးတွေလည်းတဘာမှမသိဘူးညာနော်တဘာမှမသိဘူးဟောတီလာတွေထောက်ကြည့်တာခုကြီးတွေလည်းတီလာတွေထောက်ကြည့်တာပဲညာတော့ဟုတ်ကြီးလေ229တက်တခါဘုဘဘလို့မအကျိုးပေါက်မရှိအောင်ဆောက်ကြည့်တဲ့ခုန်ကြီးလေရှိတာမဟုတ်ဘူးရရှိတာပဲเนาะအဲရှိတာကိုအဲ့ဒါလိုပဲသူကအာရတိဒီလာနဲ့ဆောက်ကြည့်တာပဲဟုတ်တော့အဲ့ဒီဖောက်ပြန်အဲ့ဒါကိုပြောတယ်ဟုတ်တော့ဥပမာလိုပဲခုန်ကြီးကလေးတစ်ပါးကဘိမာလေးတယောက်ကိုချစ်ပြန်လို့ရတယ်ဆိုရင်အဲ့ဒီဘိမာလေးတယောက်ကိုအဖက်ချင်တယ်ရညင်တယ်တန်းညင်တယ်ရှုပ်ချင်တယ်ပေါ့ဗျာเนาะဒါပေမဲ့လို့အာဒီမိဘလေးကိုတခါရယ်ဖက်ဖက်ရံရံလို့ရတော့ဒါအာဘတ်တစ်ပါဟုတ်ပါဗျာအဲ့တော့အာဘတ်တစ်မှာကြောက်လို့သွားနေပြီးရှောင်းတာဗျာနော်တကယ်ကြတော့အာဘတ်တစ်မှာကြောက်လို့ရှောင်းတာဟုတ်ပဲနဲ့ဒီအာဘတ်တစ်ဘာဖြစ်လို့လဲဒီအာဘတ်တစ်ရဲ့တဏ္ဍာပြတ်တယ်ဟာအဲတဏ္ဍာဘယ်လိုပြတ်တယ်လဲအော်ဘင်းတို့ဘုန်းကြီးတွေကွာဒီလိုလုပ်နေတာပဲတဲ့ဆံမျိုးလို့တဏ္ဍာကိုပြောခံရတယ်ခေါ့လားအော်အဲ့လိုဖြစ်တဲ့အတွက်ဒါကြောက်တာဆိုတော့သူကနေပြီးတော့အာရတိမှာကြောက်တာနဲ့ရှောင်းနေတာမျိုးဖြစ်တယ်သူတီလာလည်းအာတိတီလာပဲအဲ့ဒီအာယုံကိုပျော်ခွေ့ရပဲကျန်တဲ့တဲ့ရပဲလို့ပြောကြဆိုတော့ကျန်တဲ့တဲ့ပဲပဲသူအာဘတိမှာကြောက်လို့ဟုတ်လို့သူအာဘတိလို့ရှိရင်သူဒုက္ခရောက်လို့အာဘတိမှာကြောက်လို့ရှောင်းတာဖြစ်တော့အဲ့ဒါတော့အာယုံကအာရတိဖြစ်တယ်ပျော်ခွေ့စရာပေါ့ဗျာနော်အဲအာယုံကိုသူပြောမွေးနေပြီမယ်လို့လည်းပဲအဲ့ဒီအာယုံကိုကျူးလွန်ဖို့ကြတော့အဲသူကတော့မကျူးလွန်မဲတော့တိလာဖြစ်နေထောက်ကြည့်လိုက်တိလာဖြစ်နေထောက်ကြည့်လိုက်တဲ့ဖြစ်တော့ဒါဝိရတိဖြစ်ပြီလို့ထင်တာပေါ့ဗျာနော်တိလာဖြစ်နေထောက်ကြည့်တာအာရတိတိလာပဲဟုတ်တော့အာရတိတိလာဆိုတာထောက်ကြည့်တော့ထောက်ကြည့်တယ်တောက်ကြည့်တော့တောက်ကြည့်တဲ့ခါကိုထောက်ကြည့်တယ်ပေါ့ဗျာထောက်ကြည့်လို့အဲ့ဒီအောက်ကြည့်ခါရဲ့အာယုံကိုသူတွဲလန်းပြီးတော့ကြိုက်နှစ်တက်ကဲလမ်းကြိုက်နေတဲ့နေရသားနဲ့ရက်နေပြီးတော့စောက်ကြီးလိုက်တဲ့ဒီလာဖြစ်တဲ့အတွက်အဲ့ဒီဒီလာကတော့အာရတိဒီလာလို့ပြောရမှာတော့အာရတိဒီလာကလောကီဒီလာပဲဗျာနော်လောကုတ္တရာဒီလာမဟုတ်ဘူးပြောလို့ရှိရင်တော့
မိသမဗတိကဒါဒီလာမဟုတ်ဘူးလို့ပြောဆိုတာပေါ့ဗျာနော်မိသမဗတိကဒီလာမဟုတ်တဲ့အတွက်ဘာဒီလာတော့လို့မေးလို့ရှိရဲ့ကာမဒီလာလည်းဖြစ်နိုင်တယ်ဒီမှာယူပါအယူပါဒီလာလည်းဖြစ်နိုင်တယ်ကာမဒီလာရဲ့ယူပါအယူပါဒီလာရဲ့ဆိုတာညာမိသမဗတိကဒါမရောက်သေးတဲ့အစွန်းနဲ့ငယ်မဟုတ်တာယူပါနဲ့အယူပါဗျာဒီမိသမဗတိကဒါရဲ့အစွန်းတစောကာမကုသိုလ်နဲ့အကုသိုလ်တွေကဒီမိသမဗတိကဒါရဲ့နောက်ထပ်အစွန်းတစောဟုတ်တော့တော့ဒါအောက်သောနဲ့အထက်သောဆိုကြပါစို့ဗျာကာမတိလာတွေကအောက်သောအဲယူပါယူပါတိလာတွေကအထက်သောဥပမာတချို့မှာခက်လေးကိုလေးရှုမယ်ခက်လေးကိုလေးရှုပဲပတိစိတ်မယ်ပတိစိတ်တယ်ဆိုလို့ရှိရင်တို့တိလာရဲ့ဆရာကြီးကပြောတယ်တို့သုခရဲ့တယ်အဲခင်ဗျားကလည်းဗျာလို့ခုဒီပတိကလည်းစိတ်တွေကဒေတုပဲလားလို့ဆိုတော့ဘာလို့ခုစိတ်တာတော့လို့ဆိုတယ်တိလာကောင်းအောင်လို့ပြောဗျာเออจมยาป้าไล่ตาเปียหลุตีละเป็ดนี่แหละหาจริงๆตีละก้องไล่ออกลงอ่ะล่ะเบลูตีละเป็ดตาโหเปียปฏิเสธตีละเป็ดกูเป็ดกูเออไอ้อะเจ้าหมูเปียโหไม่โตดตาเปียหลุตู้ซวยงาเนตุบียะตีละฉิญลงเปียตู้เบียบุญเจ้ามาเนี่ยเสร็จแล้วตูอ่ะตีละฉิญลงออกล่ะปอนเนาะงาเนตุบียะตีละฉิญลงออกล่ะกูอะแต่80ฉิญเนี่ยโจเนสกาเปียออกได้ฉิญว่าอะคู่ดิเปียตีละแล้วท่องดีเนี่ยดีลงมาสรอกအဲ့ဒါဒီလားမတို့တတ်ဘူးဗျာဘာလို့မတို့တတ်တာတော့ကျော်ရအဲ့တော့အတိတော့ကမပြောတတ်ခဲ့ပါဘူးတကယ်တမ်းဆိုတော့သူအရတိဒီလားလုပ်နေလို့အဲဝိရတိဒီလားမဟုတ်လို့ပေါ့ဗျာမင်းစီမပฏิပဒါတဲကဒီလားဖြစ်တယ်မကိရှိချက်တဲကပါဝင်တဲ့ဘာသာကမ္မတာအာဇီဝတွေကဒီလားဖြစ်တယ်ဆိုအဲ့ဒီဒီလားတွေထောက်ကြည့်ရင်တော့အဲ့ဒီဒီလားတွေကမတို့တတ်ပဲနေလို့မရဘူးဒီလားပရိပါဝိတာတမာတိဆိုတော့ตีละโหปွားญาไล่เนี่ยตมาธิผิดล่ะคือပြောတော့ตมาธิปริภาวิตาปัญญาคือတော့ไอ้ตมาธินี่ปွားไล่ไปเนี่ยแล้วเว้ยไอ้ตมาธิไอ้ใดไม่เนื้อกูปัญญาผิดล่ะครับปัญญาผิดล่ะไอ้ตีละหลุดป้าครับเออตีละหลุดป้าผู้อย่างด้วยไอ้ตีละโหปฐพสอดดีโลกะวิริติผ่องတော့เว้ยผู้เนี่ยตีละสอดดีกันผิดแต่อายุหาฉิเหรอล่ะครับอายุฉิล่ะบ่ไอ้ที่อายุหาใจจิตเสียกูไม่รู้ใจกูไม่ใช่มันใจไม่เนตกูมันใจมันเนตได้สิทธิ์กูมวยมวยพี่รอบกูที่ดีดีละเข้าถูกอ่ะอุบารู้ตัวแม่พี่ที่โคว่ะแหละโคจิมูโคว่ะเนี่ยหนีจ๋าเลยหนูอายရှိတယ်บาบิโลรู้สึกတော့ฟันซี้ขามาจောက်ลูกโคลูกย่าได้หาก็ไม่ก้าวหน้าไม่รู้รู้เทียนแน่ป่ะเนาะเอโคลูกย่าได้หาก็ก้าวหน้าไปပေါင်းတဲ့ဟာဖြစ်တဲ့အတွက်ကိုလိုရတာအလကားရတာဖြစ်တဲ့မဘောပါတော့မဘောပဲအဲ့ဒီမဘောတဲ့ဟာအတွက်တော့ကြာတိုင်မသိရင်ထောင်ကြရင်ကြာသွားမယ်ဒါသိရင်တော့လေနင့်တာမှာပေါ့လို့အဲ့ဒီနင့်တာမှာကြောက်လို့ဒါကိုတာကိုချောက်တာတော့အာရတိဒီလာပဲတော့ကိုလိုရတဲ့ပစ္စည်းကိုသူမမက်တာမဟုတ်ဘူးဟုတ်တော့လိန်လို့ရတဲ့အောင်မြင်သွားတဲ့ခြေရကိုမမက်တာမဟုတ်ဘူးဟုတ်တော့အဲအဲ့လိုလေရာကိုလည်းသူရှောင်းတယ်ခိုးတာကိုလည်းရှောင်းတယ်ဟုတ်တော့တတ်တာဖြစ်တော့မပြောနဲ့တော့သူရှောင်းတယ်ရှောင်းတာဘာလို့ဆိုသူ့ထိခိုက်မှာဆိုရင်တော့ဒါကာမနေပဲဒါမှမဟုတ်လည်းပဲတတ်မဲ့လူခိုးမဲ့လူလိမ်မဲ့လူငါကိုယ်တိုင်ကိုယ်ဟာရှိတာမှမဟုတ်ပဲသူကလည်းရှိတာမှမဟုတ်ပဲဘာလို့ငါခိုးနေမှာလို့ဘာလို့လိမ်နေမှာလို့ဘာလို့တတ်နေမှာလို့ဆိုပြီးတော့ခိုးတာတတ်တာလိမ်တာရှောင်းတာလည်းအဲ့ဒါကတော့အတ္တကိလေသာပေါ့တော့ပြောလို့စင်တော့ကမ္ဘာဒုက္ခလိကနိယောဂဆိုတဲ့စကားပါဠိစကားဖြစ်နေတဲ့အတွက်အဲ့ဒါကြီးကအတိနဲ့နဲ့ဖက်တာအတိမြန်မြန်လေးထက်လာအောင်ပဲတကယ်လုံးလေးကိုပတ်ထားလိုက်ကြတယ်တကူကောင်းလောက်တာလို့ဘာဟဲ့လို့ကကမ္ဘာဒုက္ခလိကနိယောဂဆိုတာပါတယ်တကူကောင်းလောက်တာအတ္တကိလေသာနိယောဂဆိုတာလေအတ္တရောကိလေသာရောနိယောဂရောဒါတွေကလည်းပဲပါဠိတော်လည်းရှုပ်နေတာဆိုတော့ဘယ်ဘုန်းကြီးမှဘာသာမပြတာဘူးရတော့အဲ့ဒါလည်းပဲခင်ဗျားတို့ကနေပြီးတော့ကမ္ဘာလူလေးဒါလည်းပတ်ထားဗျာตกูเป็ดหลุดตาลูกอัตตกิละมถะคือไปบาได้เหรอตกูเป็ดหลุดตาครับဟုတ်တယ်อัตตกิละมถะคือแค่เลวเลยชุบနေပြီဆိုတော့ဗျာแค่เลวเลยชุบနေပြီဆိုงาရှိတယ်လို့ปัดလို့ยาได้ล่ะยาပါဘူးครับဟုတ်เนาะไอ้ลวยงาไม่ရှိဘူးလို့ปัดไปเนี่ยเนาะงาไม่ရှိဘူးဆိုโหเป็ดล่ะเป็ดได้มั้ยล่ะเป็ดงาไม่ရှိหรอกคือเนี่ยเป็ดไปบ่ဗျာเนาะเอออัตตกิละมถะหลุดงาคือตกูเป็ดหลุดครับกามทุกขังลิกานิโรธคือเบหาใจตาเบหาไม่ใจตาเลยเนี่ยကိုယ်ရနေတယ်တို့ဖွဲ့နေတယ်ဟုတ်လားကြာတယ်ဗျာတော့တကူကောင်းလုပ်ငန်းဘာဖြစ်ဖြစ်တကူကောင်းအတွက်ပဲသူစေစားတယ်လုပ်ငန်းဟာဘာလို့ခံလိုက်တာဒီတော့ကလုပ်ငန်းပဲတကူကောင်းအတွက်ပဲ
ตัวนี้ไปแล้วกูราเลยชาวเมียชาวไปพอเราตัวดูก็งาดูก็เก่าเนี่ยนะตัวจะงากูเราไม่ตัวเองตัวจะงาทำจ่ายเองอ่ะทำจ่ายเราไปอ่ะคือตัวกูตัวพี่มาตัวเองนะตัวเก่าเนี่ยนะแสดงขจรนะเอล่ะตัวกูเขาเดือดงาเสร็จแล้วไปด่าอะไรดีทีละไปตัวกูพี่เล่างานเนี่ยตัวกูพี่อันนี้เนี่ยที่ชาวนาเดือดชาวนาเลยไปเอล่ะเลยไปด่าอะไรไหมเนาะอาร์ดีดีลาเอออาร์ดีดีลาเดวูร์ดีดีลาโอที่ก็ได้กล้วยเอาแต่ก็กล้วยไปเลยกับอาจารย์เนาะอะไรโอ้ดีดีลาเรื่องดีลาเรื่องก็คือเทิดเดียร์อะไรเรื่องก็เนาะกูเทิดเดียร์สาวดีอะไรเรื่องก็ป้าด้วยเทิดเดียร์อะไรป้าด้วยสาวดีอะไรก็สูงใช่ลุลละกูด้วยเทิดเดียร์ลุลละกูด้วยสาวดีเออถ้าโอ้งั้นเลี้ยงยามเลี้ยงอะไรเสียลุลละบังละอ่ะคู่เดียวมันคู่อะไรก็ลุ้นละบ้างละไปลุ้นลุ้นละได้หรอกเนาะวิริดีดีละเนี่ยเราไหลลุ้นเสียอ๋อมันคู่เรื่องตัวความคิดเดมันเรื่องเรื่องตัวความคิดเดนะครับอยู่ตู้เอริอายุบอกมาตัวนี้ก็ตาเราเกลี้ยงไม่ต้องไปมองเลยไอ้ไม่มองเราไปแค่พิจารณาถ้าทำไม่มองเราไอ้อายุเราแข็งยาวมันลุ้นดอกไอ้ลุ้นอยู่ลุ้นเสียงคู่เนี่ยตัวดีละชอบดีละแท้ๆเนาะตู้ดีละกับวิริดีดีละเช่นအဲ့ဒီဝိရဒီတိလာဖြစ်နေတော့အဲ့ဒီလိုမျိုးလိုတိလာဆိုတာကအလေးထားပဲဗျာနော်မှန်ပါဗျာအလေးအကျင့်ကိုလည်းပြောရတာရမှာပေါ့နော်အဲ့ဒီအလေးအကျင့်လို့လို့ရှင်ဒီအလေးအကျင့်ကဟောတူတတ်ပါမှာနော်ဘာဖြစ်ဖြစ်အလုပ်ဆိုတာလေးကျင့်လိုက်ရင်တတ်တယ်မဟုတ်လားဗျာမှန်ပါဗျာအခုလည်းပဲကျွတ်တော့လည်းပဲဝိရဒီတိလာကိုလေးကျင့်ပါလားဗျာဝိရဒီတိလာလေးကျင့်ရင်ကျွတ်တော့ဒီကိုတတ်လာပါဗျာဟောလို့ဆိုတော့ကျွတ်တော့ဒီတိလာပြည့်ဖြစ်တယ်ဝါစာလဲလိန်ပေါက်ပြောကျင်နာရီသဲဆုံပေါက်နမ်းပြီးပြောကျင်နာရီအဲကမန္တလည်းပဲကိုကျင်နာဆိုးကျင်နာတတ်ကျင်နာပြတ်ကျင်နာရီဟုတ်တော့လားနော်အာဇီဝဆိုရင်လည်းပဲမျက်နှာပြတ်ကျင်နာရီဟုတ်လားအဲမျက်နှာညူကျင်နာရီအဲဒီအာဇီဝတွေပဲမဟုတ်လားဒီဝါစာရီကမန္တတွေအာဇီဝတွေဟာသူ့ဘာသာသူဖြစ်တာမဟုတ်ဘူးဗျတို့ကရုပ်တွေမဟုတ်လားမျက်နှာပြတ်တယ်ဆိုတာလည်းရုပ်ပြတ်သွားတာပဲဗျာနော်အဲလက်ကနေပြီးတော့တခါတည်းတပ်လိုက်တယ်လို့အဲရိုက်ပလိုက်တယ်လို့ခါလဲလက်ဒါရုပ်ပြတ်သွားတာပဲတော်ပါဘောကျွတ်တော့နေပြီးတော့နှုတ်ကနေပြီးတော့ဆဲပလိုက်တယ်လို့ငေါက်ပလိုက်တယ်လို့ခါလဲဒါလည်းရုပ်ပဲပေါ့လားဗျာဟုတ်ပါဘူးအဲဝါစာရိကမန္တရိအာဇီဝရိလို့ဆိုတယ်လိန်တာကောက်တာရိဆဲတာဆူတာရိရိုက်တာပုတ်တာရိတတ်တာဖြတ်တာရိမျက်နှာပြက်တာရိကိုလက်ဟာပါနေပြက်တာရိဒါတွေကပြောလို့ဆိုတော့ဒါတွေနေပဲမဟုတ်လားတော်ပါအဲဒီလားပြက်တယ်ရုပ်တွေပဲပေါ့တော့အဲ့ဒီယုတ်တွေကဘာလို့ဖြစ်တာလဲဟုတ်လားဘာလို့ဖြစ်တာလို့ဆိုရင်ကျုပ်တို့စိတ်တွေထလာလို့ဖြစ်တာဟုတ်ပါဘာလို့ဖြစ်တာလဲစိတ်တွေထလာလို့ဖြစ်တာစိတ်မထရင်ဖြစ်ပါ့မလားဖြစ်ပါဘူးစိတ်ကထတဲ့အခါကျတော့စိတ်ထပြီဆိုရင်ဟောမျက်နှာကပြက်လာပြီညာဟုတ်ပါမျက်နှာပြက်လာတယ်မကဘဲနဲ့လက်ကလည်းတောက်လာပြီနော်ဖြစ်ပါဗျာပြက်လာပြီပျော့ပျော့ပျော့မရှိတော့ဘူးညာတော့အဲ့ပါဇက်ကလည်းပဲတခါတည်းချွတ်ချွတ်မိမ်မိမ်အဖြစ်ထွက်လို့ကိုမရဘူးတန်ကလေအဲဟုတ်ပြီဟောရဲ့ဤတဲ့ငေါ့တင်ငေါ့ကန်ဤတဲ့ထွက်လာတော့ဟုတ်လားအေးအဲ့ဒါထစိတ်ထလို့ဖြစ်တာအဲ့စိတ်ထတာကိုကျွတ်တာတိအောင်လောပါနော်စိတ်ထတာတိအောင်လောပါအခုကဝိရတိတိလာဘလုတ်တဲ့အခါကျတော့စိတ်ထတာကိုသူမသိဘူးဟုတ်ပါနော်အဲစိတ်ထတာတိတာတော့မကပဲနဲ့အဲ့စိတ်ထဖို့အတွက်စိတ်နိုးရတယ်သိကအရင်နိုးလာအရင်နိုးလာကနေနိုးစားကလေးကနေနောက်ကျထလာတော့ထလာတော့ဝါရမဖြစ်လာနိုးတဲ့အခါကျတော့တတိဖြစ်ပြောတယ်နော်အမိဆာတတိနဲ့မိဆာဝါရမတွေဖြစ်လို့မလို့မိဆာအာဇီဝနဲ့မိဆာကမ္မန္တမိဆာဝါစာတွေဖြစ်တာဗျာနော်အဲ့လိုဆိုတဲ့အခါကျတော့တကယ်လို့သာကျွတ်တော့ဟာအာယုကိုအဲသူအပြည့်ဒါတို့ชาวชาเมอายุนี้บาดิอายุก็တော့โดလုတ်กูမလုတ်အောင်ပဲอายุလို့ဆိုတာသိပြီဆိုတာဗျာဥပမာတို့ number 4ရှူတယ် number 4ရှူပြည့်ရဲ့လို့ number 4ကိုကြိုက်တာပေါ့เนาะ number 4ကိုမကြိုက်နေတဲ့တဲ့သူလို့ရှူရတော့ဘာလို့ဆိုတော့ तू อ่ะလဲကောင်းတာ ਉਹ तू อ่ะအနေကိုပေါ်ပါပြီးတော့ခါးကြီးလင်းသွားတော့လာဆိုတဲ့ခါကြအဲ့လိုကောင်းတဲ့ခါကြတော့ဒီ number 4ကိုကြိုက်ကြော်တာဗျာတော့အဲ့ number 4ကိုကြိုက်ပြီဆိုတော့အဲ့ဒီอายุကိုဖြတ်တော့ဖြတ်တယ်ကိုပဲဆက်မရှိလို့ဘုလို့ဖြတ်တာဒါမှမဟုတ်လို့ပဲကိုမိဘကနေပြီးတော့ဘာမကျေနပ်လို့ဖြတ်တာကိုမိဘကနေပြီးတော့လက်မခံလို့ဖြတ်တာအဲ့လိုမျိုးလို့ဖြတ်တာကြတော့ तू อ่ะအဲ့ဒီအာယုံကိုကြိုက်နေတဲ့ရဲ့ဖြတ်တာဆိုတော့ तू อรติดีละဘောလားဗျာအဲ့လိုอรติดีละဖြစ်နေမှာတော့ဒီဝါယမဟို
ိဆာဝါယာမကိုမသိဘူး။အော်မိဆာဝါယာမနဲ့မိဆာတတိဖြစ်လာ။ခုနတကယ်လို့ဝိရတိတီလလုံးလိုက်ရင်ဝိရတိတီလကအဲ့ဒီအာယုံကိုမတို့ကရှောင်းကိုရှောင်းပါဗျာ။အဲ့ဒီအာယုံကတော့မတို့နေရတော့ပတ်သက်လို့ကိုဖြစ်ဘူး။တို့ဒုက္ခကိုပေးတာပဲလို့သိတဲ့ခါကျတော့အော်သူကနေပြောတာသိထတာပြောတာအဲ့ဒါတည်းဆက်လျင်းပြီးတော့ကြောပါသွားမှာပေါ့လား။ပြီးတော့စိတ်နိုးတာလည်းပဲအဲ့လိုမျိုးလိုထကျင်စိတ်နိုးတာလည်းပဲဒါလည်းနိုးတာလည်းသိထတာလည်းသိပဲတော့နောက်တစ်ခါတွေးတာလည်းပဲသိပဲဗျာတော့အဲ့ဒါကိုတွေးရင်နိုးပါပဲနိုးရင်ထပါပဲတွေးတယ်နိုးတယ်ထတယ်ဒီသုံးခုကဒီတမာတိလေဗျာတော့သိနိုးတာရဲ့အဲသိသိထသိထလာသိထပါရဲ့ဟိုအဲ့ဒါတွေကတမာတိပြတ်နေပဲဗျာတော့ဥစ္စာတမာတိတွေပဲဗျာတော့အဘဘီလိုအဲသိကနေပြီးတော့ကူရတာလဲလို့ပြောလို့ရှိရဲ့ကိုမြင်ထားလို့ကူရတာဟုတ်ပါဘူးကိုမြင်ထားလို့ကူရတာအဲ့မြင်ထားတဲ့အရာဘာလို့မြင်တာလို့ဆိုတော့အရင်တော့အဲ့ဒါတွေကိုလုံးကူထားလို့အဲ့ဒီဟာတွေကိုတွေးမိရတယ်ဝိညာဉ်နေပြီးတော့ဒါမြင်တာဖြစ်တာမဟုတ်လားဗျာမြင်လို့အဲလုံးကူလို့တွေးပြီးတယ်တွေးပြီးလို့အဲ့ဒီတွေးရတွေကိုပုံဖော်ကြည့်လိုက်တော့ထင်းလာတာကိုမြင်တယ်လို့ပြောရတာပေါ့နော်ထင်းမြင်တယ်လို့ပြောရတာပေါ့ထင်းမြင်လာတဲ့ဟာကိုအဲ့လိုကလေးနဲ့တော့အားမရဘူးဟာဆိုပြီးတော့ဒါစိတ်ကိုချက်ကြည့်လိုက်ဦးကျဲတော့ဟောဒါဇာဝင်လိုက်တာလို့ခေါ်တော့ဗောနော်ဒါမိစ္ဆာဇာပေါ့ဗျာအဲ့ဒီဇာဝင်လိုက်ရာနေပြီးတော့နိုးတယ်လို့ထတယ်လို့ဆိုတော့တတိတွေနဲ့ဘာယမတွေနဲ့ဖြစ်ပြန်နေတော့တာဗျာနော်အဲ့လိုဖြစ်တဲ့အခါကျတော့အဲ့ဒါဘာတွေဖြစ်တာတော့မေးလို့ရှိရင်မိစ္ဆာတွေဖြစ်တာနော်ဒါဘာလို့မိစ္ဆာတွေဖြစ်တာလဲဆိုတော့ तू ရှောင်တော့ရှောင်တယ် तू ရှောင်တာကအဲခုနကပြောခဲ့တယ် तू ကြိုက်နေတဲ့ရဲ့သားနဲ့ရှောင်တာဖြစ်တဲ့အတွက်နော်ကျက်တဲ့တရားသားနဲ့ရှောင်တာတော့မရဘူးရှောင်လို့မရဘူးလို့သူပြောရပါပေါ့နော်အဲကျက်တဲ့တတာကိုမဟုတ်ဘူးလို့ဆိုတော့ဝိရတိအာယုံပေါ့ဗျာအာယုံကိုဝိရတိလောက်ရမယ်နော်သူရှောင်မဲ့အရာကိုဝိရတိဖြစ်အောင်ကြည့်ကြည့်ရမယ်သူရှောင်မဲ့အာယုံကိုဝိရတိဖြစ်အောင်ကြင့်ပြီလို့ဆိုရင်ကတော့အဲသူရှောင်တဲ့အတွက်အဲသူကထတဲ့စိတ်တွေကိုလည်းပဲသူကနှိမ်နှင်းနိုင်သွားတယ်နောက်နိုးတဲ့စိတ်ကိုလည်းနှိမ်နှင်းနိုင်ထားသွားတယ်သိတတ်တွေကူးတဲ့အခြေအနေကိုလည်းပဲနှိမ်နှင်းနိုင်သွားတယ်ဗျာ။ဟောဇန်နေပွားလာပြီ။လောကုတ္တရာဇန်နေပွားလာတယ်လို့ပြောကြဆိုနော်။အဲ့ဒီလောကုတ္တရာဇန်နေပွားလာတဲ့ခါကျတော့ဟောမိစ္ဆာပညာလည်းပဲမိစ္ဆာဒိဋ္ဌိလည်းပဲမဖြစ်တော့ဘူး။ဟောမိစ္ဆာတိကပ္ပလည်းမဖြစ်တော့ဘူးလို့ဆိုတဲ့ခါကျတော့ဟောအတွေးနဲ့အမြင်လည်းပဲအတွေးမှလည်းမဖြစ်တော့ဘူး။အမြင်မှလည်းမဖြစ်တော့ဘူး။အတွေးမှအမြင်မှမဖြစ်တော့ဘူးဆိုမှတော့ဒီဝိရတိတရားတခါတည်းကိုကိုယ်ပိုင်ဖြစ်သွားတော့တာကိုယ်အလေးအောင်မြင်သွားတော့တာလို့ပြောကြဆိုတော့အဲ့လိုဆိုတော့ဝိရတိတိလာတာလို့ရင်ဘယ်သူဖြစ်ဖြစ်ဒါအောင်မြင်မှာပါလို့ပြောရမယ်နော်ဝိရတိတိလာကိုအပြောက်ခံနေရတယ်ကျုပ်တို့ကမင်္ဂလာသုတ်တံမှာတော့ပြင်တယ်ဗျာနော်အာရတိရယ်ဝိရတိရယ်နော်အာရတိစဝေးသာရှောင်ကြခြင်းဒီ၎င်းတယ်ဝေးဝေးရှောင်တာကိုအာရတိတဲ့ဗျာတရားယုံနဲ့မတွေ့အောင်ရှောက်တာပေါ့ဗျာဝိရတိသအထူးသဖြင့်ရှောက်ကြခြင်းဒီ၎င်းနဲ့ဟောဝိရတိရဲ့အ내လည်းပေါ်အောင်မလုပ်နိုင်ဘူးဗျာနော်အာရတိအ내လည်းပေါ်အောင်မလုပ်နိုင်ဘူးသူ့ဘာသာသူဆက်လေဝလေရှုနေလို့မို့လို့ခိုးစရာလိမ်စရာနဲ့ဝေးနေတာဟုတ်ဗျာဒါဆိုရင်တော့အာရတိဒီလာဖြစ်နေတာဗျာနော်အပတိစိတ်နေလို့မို့လို့မအားလို့မို့လို့ခိုးစရာတို့လိမ်စရာတို့ဆိုးစရာတို့ငေါ့စရာတို့ဆိုတဲ့ဟာတွေကိုသူအာယုံမရောက်တာဖြစ်တဲ့အတွက်ตัวนี้ก็ไม่โซหูหนาหูไม่เหลิมรู้เลยแต่อะไรอ่ะอรติทีละนี่หมอล่ะครับเนาะเออดีอรติทีละล่ะผิดนี่ลูกอ่ะเหรอไม่รู้ว่ามันไม่โดดเด็ดหูยาถูกต้องอันนี้80รอบท่องดีท่าแล้วโดดเด็ดหูยาเนาะตะเกลุตาวิริติทีละกูตาท่องดีเนาะโดดเด็ดมาบาลูกก็บอกไปเนาะเอออรติทีละเนี่ยวิริติทีละกูกูจะบอกเรื่องหานี่แต่ว่าชุบทวยไม่ตั้วออกสมมุติว่าบาป่ะมั้ยล่ะคืออายุครับကျုပ်တို့ကျူးလွန်ကျင်ကြတဲ့အာယုံကိုဟောတကယ်မြတ်နိုးစရာလားတကယ်မြတ်နိုးစရာမဟုတ်ဘူးလားလို့သူအတွေးလို့တာဟောမြတ်နိုးစရာလို့တွေးတာထားရယ်သူရှောင်ပေမဲ့အာရတိဒီလာပဲဖြစ်ပဲရှောင်တာကတော့ဒီလာဟောပြန်ပါ HD ရရှောင်တာဒီလာလို့ဆိုတော့ဟိုကအာယုံကမြတ်နိုးစရာအာယုံဖြစ်တော့အာရတိဒီလာပဲဝိရတိဒီလာဆိုလည်းဒီလာကရှောင်တာဝိရတိကဟိုအာယုံကိုအပြုံးမွေးကြမဟုတ်ဘူးကဘာရောကစိတ်ပြတ်စရာကောင်းတဲ့အာယုံပဲအဲ့ဒီလိုမျိုးလို့တည်ပြီးမှအဲ့ဒီအာယုံကိုချောက်တာဆိုရင်ဒါဝိရတိတိလာပဲ။အဲ့ဒီလိုမျိုးလို့ဟာဒါမြတ်တို့စရာမဟုတ်တဲ့အာယုံပဲလို့တည်တဲ့တိလာကို
တရားနေပြီးတော့မပြတ်တော့ပြီးတယ်ဒီလဆောက်တည်ထားပြီလို့ဆိုရင်ဒီဒီလတိုးတက်ပြီဗျာဒီဒီလတိုးတက်တာနောက်ဆုံးဝိတ္တိကြတဲ့ခါကျတော့ဟောဒီအရိယဘက်ဒီအကုန်လုံးသာသူပေါက်သွားပြီဗျာသူပေါက်သွားပြီဆိုရင်သူအရိယဖြစ်မှာပဲမဟုတ်လားဗျာတော့အဲ့လိုမျိုးလို့အရိယဖြစ်နေအောင်အတွက်ဒီလရဲ့တပုတ်ကိုဟောဒီလဆောက်တည်ထားခါရတဲ့အာယုဟာတကယ်ပဲမြတ်လို့ဆရာလားတကယ်မြတ်လို့ကြာမရှိလို့မလုပ်ခဲနဲ့နေရတာလားဒါလေးကိုသိပြီးတကလားတကယ်ကိုမြတ်လို့ကြာမဟုတ်ဘူးလူကြောက်ချတဲ့အသည့်နဲ့ဒီချောက်ခဲတာလို့ဆိုလို့ရှိကြတော့ဒါတော့အရတိတိလပဲဗျာတော့လူကြောက်ချတဲ့အာယုဟာဒါတရားယုဟာကြောက်ချတဲ့အာယုပဲလို့သိချာသိထားပြီဆိုတော့သူ့ချောက်လဲချောက်နေသူ့ရဲ့အာယုကိုလည်းပဲဝိရတိဖြစ်နေတယ်ဆိုတော့ဒီတိလာတော့တကယ်ကိုအရိယတိလာပဲပေါ့เนาะအဲ့လိုဝိရတိတိလာဖြစ်တယ်အောင်အဲ့ဒီအာယုံပေါ်မှာမြင်တတ်ဖို့ရတဲ့ကတော့ဟိုတပါးဆက်ကြတဲ့ခုနပြောခဲ့တဲ့အစွတ်နှစ်ပါးပေါ့เนาะတကူကောင်းစိတ်ဓာတ်နဲ့လည်းပဲအာယုံကိုမကြည့်နဲ့တကူပြတ်စိတ်ဓာတ်နဲ့လည်းအာယုံကိုမကြည့်နဲ့တကူပြတ်စိတ်ဓာတ်နဲ့အာယုံကိုကြည့်လို့ရှိရဲ့အာယုံကတကူကတော့ပြတ်နေတာဟုတ်လားအာယုံကနေပြီးတော့အဲဘဘောဇီအရုပ်ဘာလို့ဆိုတာမသိနေဆိုတကူပြတ်မလို့မသိတာတကူကောင်းကတော့အေးငါအဲ့ဒါကြီးသိနေမကြိုက်သေးဘူးဟာတဲ့ဆိုပြီးတော့သိနေပါလားအဲ့လိုမျိုးလို့နဲ့ဒါအာရတိဝိရတိကိုဒါကျွတ်တယ်ပြီးပြောက်ပြီးတော့ဘယ်လိုဆိုဆိုတာပေါ့နော်အာတိသဝိသာ၆ကြာကျင်းဒီ၎င်းဆိုတာမဟုတ်ဘူးဟုတ်ပါတော့ဝိရတိသအထူးသဖြင့်၆ကြာကျင်းဒီ၎င်းဆိုတာမဟုတ်ဘူးဝိရတိသအာယုံမဟုတ်တာကိုကောင်းတဲ့အာယုံမဟုတ်တာကောင်းတဲ့မဟုတ်ဘူးအာယုံမဟုတ်မှသိပြီးရှောက်ကျင်တာဝိရတိမှန်ပါအဲမကောင်းတဲ့အာယုံကိုကောင်းတဲ့အာယုံလို့ထင်ထားပြီးဒီကလာရှောက်ကျင်တာကအာရတိဟုတ်ပဲအဲ့လိုလေပြောပါပါဗျာတော့အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒီတီလာကိုဝိရတိတီလာဖြစ်အောင်အတွက်ဝိရတိတီလာအသောတိခံရတဲ့အာယုံကိုစီစစ်ပါပေါ့နော်မှန်ပါပြောဖို့ပဲကျုံငယ်ငယ်ကပတိမသိဘူးလို့ပတိလည်းမရှိဘူးလို့ကိုရင်တော့လည်းမရှိဘူးဦးစင်ကြောင်လည်းမရှိဘူးတော့ထက်တော့လည်းမရှိဘူးဟုတ်တော့ဘာဖြစ်လို့ပတိမသိတာတော့ဆိုရင်တော့ဒါကြီးဘာလို့ပါလို့ပါလို့အာယုကတိမမတိတာကြီးဟုတ်ပြန်တော့သမင်းစားတဲ့အခါမှာဤပါ